ဒီနေ့ပြပြသွားမှာတော့ page quality အဝယ်ဖြစ်နေအောင်ဘယ်လိုပြပြင်ပြီးစမ်းအောင်လုပ်သွားမလဲဆိုမှဒီနေ့ဒီ video မှာအားလုံးအသေးစိတ်လို့ကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီ page မှာတော့ copyright နေခြင်းလာမှာ page quality အဝယ်ဖြစ်တာခဲ့တယ်ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင် community standard violation ဆိုပြီးချပြအောင်ဆိုရှိတယ်ဒီ community standard violation ဆိုတော့ကျွန်တော်ကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့ကိုယ်ပိုင် content မဟုတ်ဘဲနဲ့အခြား page မှာတင်ထား content အခြား internet မှာတင်ထား content third party ခွင့်ပြုချက်မရှိဘဲနဲ့သူတို့ရဲ့ content သူတို့ရဲ့တက်ပုံတွေကိုedit မလုပ်ဘဲနဲ့ကျွန်တော် page မှာတင်တဲ့အတွက်ကြောင့်ဒီမျိုး page quality အဝယ်ဖြစ်တော့ခဲ့တယ်ဒီလိုမျိုးအဝယ်ဖြစ်တော့ခဲ့ပြီဒီလိုမျိုး stress တွေထိတော့ခဲ့ပြီဆိုကျွန်တော်ဘယ်လိုမျိုးပြင်သွားရမလဲဆိုမှဒီ video အားလုံး step by step လို့ကျွန်တော်ပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်နေပြီးတော့ပြပါမယ် okay ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင် repeatedly violation ပေါ့နော်ကျွန်တော်ဒီလိုမျိုးအမှားထက်ကတလဲလဲလုံးမဆိုရင်တော့ကျွန်တော် page က being delete ဖြစ်တော့နိုင်ပါတော့ဆိုလို့အရာတလထက်နဲ့ဒီလိုမျိုး copyright 3ချိန်ထိမဆိုရင်ကျွန်တော် page အခန်းမသိရင် delete ဖြစ်တော့တယ်တချို့ page ဆိုလို့ရှိရင် post တင်တဲ့အပိုင်းဘာညာပိတ်ပြီးမှဒီ admin နဲ့ remove ဖြစ်မှာ monitor ဘာညာဖြစ်တော့ခဲ့တဲ့အထူး queue ဆက်ဖို့လိုရပါတယ်ကျွန်တော် page မှာဒီလိုမျိုး copyright ထိတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော် page ချက်ချင်းမပြုတ်ဘဲနဲ့ဒီတိုင်းထားလို့ရှိရင်ကျွန်တော် page မှာ reach the englishman တဖြည်းဖြည်းကြာသွားတဲ့အထူး queue ဆက်ဖို့လိုရပါတယ်ဒီလိုမျိုး copyright လာပြီဆိုရင်ချက်ချင်းပြုတ်ပြင်လို့ရှိရင် reach the englishman ပို့ပြီးကောင်းနိုင်မယ်ပြီးလို့ရှိရင်ကျွန်တော် page မှာ content edit ဘာညာတင်တော့မယ်ဆိုလို့ရှိရင်ဒီ page မှာရှိတဲ့ admin ကို remove လုပ်ပြီးမှ admin အသစ်ခဲ့ပြီးမှအဲ့ဒီ admin အသစ်နဲ့ post တွေပဲတင်ပြီးတော့မှဆိုရင်တော့ page ကပို့ပြီးမှ ranking နဲ့ရောက်မယ်အရင်ဥစ္စာနဲ့ပဲတင်မယ်ဆိုတော့တင်လို့ရတယ်အရင် admin နဲ့ပဲတင်မယ်ဆိုတော့တင်လို့ရတဲ့အတိုင်းပဲ reach the englishman နဲ့ပုံမှန်လေးပဲသွားတဲ့အချိန်မှာဒီ admin chain ပြီးမှတင်လို့ရှိရင်ပုံမှန် reach ကောင်းတယ်ပေါ့ okay ဒီဥစ္စာဒီနားလေသဘောပေါက်ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီ page ကိုဘယ်လိုပြင်ပြီးသွားရမလဲဆိုတော့သူရဲ့ဒီ K-Dash Studio ကိုကျွန်တော်တစ်ချက်ယူသွားပြအောင်မယ်Okay ကျွန်တော် K-Dash Studio နဲ့လည်းကျွန်တော်ဒီနေရာရောက်လာမယ်ဒီနေရာရောက်လာခဲ့ပြီဆိုကျွန်တော်ဒီမှာဆိုလို့ရှိရင် publishing tool ဆိုရှိရကျွန်တော်ဒီဥစ္စာတစ်ချက်နေပြီးသွားရမယ်ဒီဥစ္စာတစ်ချက်နေပြီးကျွန်တော်ဒီမှာဆို and original content နဲ့တင်ထားပတ်သက်ပြီးအားလုံးဖြတ်ပြရမယ်ပြီးလို့ရှိရင် sharing လုပ်ထား content နဲ့ပတ်သက်ပြီးကျွန်တော်ဖြတ်ပြရမယ်ပြီးလို့ရှိရင်အခြား page မှာတင်ထားတဲ့ content တွေ download လုပ်ပြီးကျွန်တော် page မှာတင်တဲ့ content ဖြတ်ရမယ်နောက်တစ်ခုကကျွန်တော် page မှာတစ်ခေါက်တင်ပြီးတော့ဓာတ်ပုံနောက်တစ်ချိန်ပြန်တင်ထားတဲ့ဓာတ်ပုံတစ်ပုံထပ်ပြီးနှစ်ခေါက်တင်ထားဆိုရင်အဲ့ဒီနှစ်ခေါက်စလုံးဥစ္စာတော်ပြီးဖြတ်ပြပြီးမှအဲ့ဒါမှကျွန်တော်တို့ request review တော်ပြီးတင်ရပါမယ်ကျွန်တော်ဒီနေ့တစ်ခုကျွန်တော်ပြောချင်တာတော့ဒီ page owner ကျွန်တော် service လာ addition မှာဒီ page owner ကျွန်တော်အားလုံးနားလေသဘောပေါက်အောင်ကျွန်တော်စာရင်းနဲ့ကျွန်တော် voice message နဲ့လုံးဝအသေးစိတ်ရှင်းပြတယ်ပြီးလို့ရှိရင်ကျွန်တော်ဒီဓာတ်ပုံ edit လုပ်ဖို့လို့နေရှင်းဆက်ပြီးမှဘယ်လိုတင်နိုင်မလဲဆိုမှဓာတ်ပုံ edit လုပ်ဖို့လို့နေပြီးလို့ရှိရင် video edit လုပ်ဖို့လို့အားလုံး video နဲ့တော့အားလုံးကျွန်တော်ရှင်းပြပြောပြပေးတယ်ပေါ့နော် okay အားလုံးနားလေသဘောပေါက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာအမားရှိရဲ့ဥစ္စာနဲ့ပတ်သက်ကျွန်တော်တစ်ချက်ဖြတ်ပြီးသွားမယ်ကျွန်တော်ဒီမှာဓာတ်ပုံနဲ့ပတ်သက်ပြီးအားလုံးကျွန်တော်ဖြတ်ပြီးသွားခဲ့ပြီးအဲ့တော့ကျွန်တော်ဒီ video နဲ့ပတ်သက်ပြီးကျွန်တော်ဖြတ်ပြရမယ်အဲ့တော့ကျွန်တော် video နဲ့ပတ်သက်ကျွန်တော်ဖြတ်ပြမယ်ဒီ page owner ကျွန်တော်ပြောရလေဒီ page owner ကျွန်တော်ပြောတယ် video တော့အားလုံး copy ကူးပြီးတင်ထားဥစ္စာပြောတယ်အဲ့ကြောင့်မို့ဒီမှာရှိတဲ့ video မှာတော့ကျွန်တော်အားလုံးတစ်ချက်ဖြတ်လိုက်ပါမယ်Okay ကျွန်တော်ဒီမှာဆိုလို့ရှိရင် video နဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီ link နဲ့ပတ်သက်ပြီးကျွန်တော်တစ်ချက်တော့ကြည့်မယ်ဒီ link ရဲ့အရင်ဆိုတဲ့ဘောနော်ဒီတချို့ကြောင့်ရှိတယ်ဒီအခြား page အခြား internet က link တွေ copy ကူးပြီးရင်ဒါမှမဟုတ်လည်းဒီအခြားဒီ video link တွေတင်လို့ရှိရင်လည်း page အတွက် effect ဖြစ်စေပါတယ်အဲကြောင့်ကျွန်တော် link နဲ့ပတ်သက်ပြီးကျွန်တော်ဖြတ်ပြရပါမယ်ကျွန်တော်ထုံးစံတိုင်းကျွန်တော်ဒီဥစ္စာ asset တစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်21ခု link ရှိရဲ့ဒီဥစ္စာကျွန်တော်တစ်ချက် delete လုပ်ပြီးသွားလိုက်ပါမယ်ဒီ link ဆိုတာဒီအခြား page မှာဒီ security video တင်ထားရဒါမှမဟုတ်အမြင်မတော်တဲ့ဥစ္စာရန်ဖြစ်တဲ့ဥစ္စာမီးလောင်ပေါက်ကွဲမှုနဲ့ပတ်သက်ပြီးတင်ထား video ကို copy link ယူပြီးမှကျွန်တော် page မှာသွားပြီးတင်မှဆိုရင် effect issue ဖြစ်စေတယ်အများအားဖြင့်တော့ဒီနိုင်ငံရေးနဲ့ပတ်သက်ပြီးတင်တဲ့အခါမှာကျွန်တော် page လေးတွေကအဝယ်အောင်အနီးဖြစ်တော့ခဲ့တဲ့အတွက်ကြောင့် link နဲ့ပတ်သက်ပြီးလုံးဝမတင်ပါနဲ့ link နဲ့ပတ်သက်ပြီးတင်မှဆိုရင်ကျွန်တော်ဒီ YouTube channel link ကိုတင်လို့ရတယ်ပြီးလို့ရှိရင်ကျွန်တော်ဒီ Telegram link ကိုတင်လို့ရအခြားသော link တွေတင်မှဆိုရင်အနေနဲ့အများ page အတွက် effect issue ဖြစ်စေပါတယ် okay ဒီ step အားလုံးပြီးသားခဲ့ပြီဆိုလို့ရှိရင်ကျွန်တော် request တွေတင်ဖို့ကျွန်တော်တစ်ချက်ယူပြရမယ်အဲ့တော့ကျွန်တော်ဒီနေရာကျွန်တော်တစ်ချက်လာမယ်နည်းနည်းပါကျွန်တော်ရှင်းပြပေးပါမယ်တချို့ကြောင့်ရှိရကိုယ်ပိုင် video တင်ပြီးမယ်ကိုယ်ပိုင် video ရဲ့နောက်ခံတခြင်းလေးရ YouTube က download ဆိုတဲ့တခြင်းဖြစ်တဲ့တချို့ကြောင့်ရှိရဒီ live stream လုပ်တဲ့အခါမှာနောက်ခံတခြင်း free မှာတင်လို့ရှိရင်အဲ့ဒီနောက်ခံတခြင်းနဲ့ copyright လေးလာဖို့နိုင်တဲ့အတွက်ကြောင့်ကျွန်တော်နောက်ခံတခြင်းလုံးဝ off လုပ်ပြီးမှ live stream လုပ်ပြီးတော့ပါ video တင်တဲ့အခါမှာ video editing လုပ်တဲ့အခါမှာလည်းနောက်ခံတခြင်းလုံးဝဖြောက်ပြီးမှတင်ပြီးတော့ပါခင်ဗျတကယ်လို့နောက်ခံတခြင်းထည့်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ Facebook page K-Dash Studio ထဲမှာကျွန်တော်နည်းနည်းအောက်ဆင်းတော့ဖြစ်နေကျွန်တော်ဒီမှာ creative tool ဆိုရှိရဒါလေးကျွန်တော်တစ်ချက်နေပြီးဒီမှာ sound caution ရှိရဒါလေးကျွန်တော်တစ်ချက်နေပြီးတော့ရပါမယ်
Okay ကျွန်တော်ဒီမှာ sound collection နေပြီးတော်လို့ရှိရင်ကျွန်တော်ဒီမှာတက်ချင်းတွေအများကြီးပေါ်လာတယ်ဒီတက်ချင်းကျတော့ကျွန်တော်ဒီ Facebook page အတွက်လုံးဝ use လုပ်လို့ရတယ်နောက်ခံတက်ချင်းအနေနဲ့ use လုပ်တော်လို့ရတယ်ဒါမှမဟုတ်ရိုးရိုးတက်ချင်းအနေနဲ့ကျွန်တော် use လုပ်ပြီးတော်လို့ရတယ်ဒီတက်ချင်းကျွန်တော်ကြိုက်လို့တောင်းအောင်ဆိုပြီးကျွန်တော် page မှာတင်ပြီးတော့မယ်ဆိုရင် 100% copyright လုပ်ခင်ပါတယ်ဒါပေမဲ့ YouTube channel က no copyright song နဲ့ကျွန်တော် page မှာ live တင်မယ်ဆိုရင် page မှာ copyright issue လေးဖြစ်ဖို့နိုင်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီနာတက်ချင်းမှာယူသုံးလို့ရတယ်ပေါ့နော် Okay ဒီဥစ္စာလည်းအားလုံးနားလည်တော့ပေါ့ပြီဆိုလို့ရှိရင်ကျွန်တော် page ကို request step affiliate တင်ဖို့ဒီနေ့ကျွန်တော်အားလုံး step by step လုပ်ကျွန်တော်တစ်ချက်ယူတော့ပြပါမယ်အဲ့တော့ကျွန်တော်သူ့ရဲ့ page home မှာလာပြီဆိုလို့ရှိရင်ကျွန်တော်သူ့ရဲ့ page home မှာတစ်ချက်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ affiliate တင်ဖို့ link လေးရှိရကျွန်တော်အဲ့ link ကိုကျွန်တော်တစ်ချက် copy ကူပြီးသွားလိုက်ပါမယ်ကျွန်တော်ဒီမှာဆိုလို့ရှိရင် copyright affiliate ဆိုရှိရသူ page မှာ copyright နဲ့ချိန်လာထားတဲ့အတွက်ကြောင့်ကျွန်တော်ဒီ copyright affiliate link ကကျွန်တော်တစ်ဆင့်သွားရပါမယ် Okay ကျွန်တော်ဒီနေရာလာပြီဆိုလို့ရှိရင်ကျွန်တော်ဒီ from ဆိုတဲ့နေရာကျွန်တော်တစ်ချက်နေပြီးသွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ I understand ကျွန်တော်တစ်ချက်ရေးပြီးသွားမယ်ပြီးလို့ရှိရင်ကျွန်တော်ဆိုရင်ကျွန်တော်ရဲ့ page နာမည်ကျွန်တော်တစ်ချက်ရေးပြီးထည့်သွားရပါမယ်အိမ်ဆုံးကျွန်တော်တခုပြောချင်တာကကျွန်တော် page အမားနဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးမှတိုင်း request ပြီးတော့ပြီးတင်ပါကျွန်တော်ဒီဥစ္စာဆိုရင် highlight အနေနဲ့ကျွန်တော်ပြောပြဖြစ်ပါတယ်ဒီ page မှာကျွန်တော်အိမ်ဆုံးတခြားလေးစစ်ဆေးပြီးအားလုံးလုပ်ပြီးမှအဲ့မှာကျွန်တော် video recording လုပ်ပြီးမှကျွန်တော် request review တင်ပေးတယ် video လုပ်ရတဲ့အကြောင်းအရာလည်းဒီ page owner ဘက်ကယုံကြည်မှုရှိအောင်အားလုံးအတွက်ကျွန်တော်အဆင်ပြေအောင်ဆိုပြီး video လုပ်ပြီးတင်ပေးတချို့ကျတော့လည်း video လုပ်ပေးပါဆိုအတင်းဆိုပြောတဲ့အတွက်ကျွန်တော်တချို့ဥစ္စာမှာနည်းနည်း sim to sim ဖြစ်တော့ခင်တော့သိခံပေးကြပါတော့ Okay ကျွန်တော်တစ်ချက်သွားလိုက်ရအောင်ဒီနေ့လာပြီးဆိုရင်အခုလည်းကျွန်တော် copy ကူးလိုက်တဲ့နာမည် page လုပ်ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်အခုလက်ရှိ use လုပ်နေတဲ့ admin email ကျွန်တော်တစ်ချက်ထည့်ရပါမယ်ကျွန်တော်ဒီ fake email use လုပ်တဲ့ကျွန်တော်ဒီ fake email ကျွန်တော်ထည့်တယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင် page URL link ကိုကျွန်တော်တစ်ချက် copy ကူးရပါမယ်ပြီးရင်ကျွန်တော်ဒီမှာ page လုပ်ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနာမှာဆိုလို့ရှိရင်ဒီ affiliate တင်ရမယ့်စာသားတစ်ခုကျွန်တော်ရေးပြီးထည့်သွားရမယ်အဲ့ဒီစာသားလုံးဝတိကျလေးရေးပြီးထည့်သွားရပါမယ်ကျွန်တော်ရေးထားပြီးတဲ့အစင်သစ်ရှိတဲ့အတွက်ကျွန်တော်အဲ့ဒီထည့်သွားပြမယ်အိမ်ဆုံးကျွန်တော်ဒီ link ကိုကျွန်တော်တစ်ချက်ပြန် copy ကူးလိုက်ပါမယ်ဒီ link ကလည်းအဲ့ဒီစာနဲ့မှာသွားပြီး edit လုပ်ပြီးထည့်သွားရမယ်Okay အဲ့တော့ကျွန်တော်ဒီစာသားကျွန်တော်တစ်ချက်ရေးပြီးထည့်ရပါမယ်ဒီစာသားရေးထည့်ရမယ်ဆိုတော့ကျွန်တော်ဒီမှာဆိုလို့ရှိရင် page နာမည်နဲ့ page URL link ကိုကျွန်တော်တစ်ချက်ချင်းရပါမယ်အဲ့တော့ကျွန်တော်ဒီမှာ page URL link ကိုကျွန်တော်တစ်ချက် edit လုပ်ပြီးသွားလိုက်ပါမယ် Okay ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် page နာမည်ကျွန်တော်တစ်ချက်ရေးပြီးထည့်သွားမယ်အဲ့တော့ကျွန်တော်ဒီ page နာမည်ပဲ copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ပြန်လာမယ် page လုပ်ပြီးထည့်မယ်Okay ကျွန်တော်ဒီလိုမျိုးအားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်လည်းဒီဥစ္စာလေးကျွန်တော်တစ်ချက် copy ကူးပြီးသွားလိုက်ပါမယ် Okay copy ကူးပြီးဆိုလို့ရှိရင်ခုနပြန်မှဒီနေရာတစ်ချက်လာပြီးမှ page လုပ်ပြီးထည့်မယ် page လုပ်ပြီးထည့်ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီမှာ tab ပုံထည့်ရမယ်အဲ့ဒီ tab ပုံကျွန်တော် page quality အဝါဖြစ်တဲ့ဥစ္စာ screenshot ဆွဲပြီးကျွန်တော်ထည့်ရပါမယ် Okay ကျွန်တော် screenshot ဆွဲလို့ပြီးတော့ခဲ့ပြီဆိုရင်ဒီနေရာတစ်ချက်လာပြီးမှကျွန်တော်ဒီမှာတစ်ချက်နေမယ်ပြီးလို့ရှိရင်အခုနဆွဲလိုက်တဲ့ screenshot တစ်ချက် add လုပ်ပြီးထည့်လိုက်ပါမယ် Okay ကျွန်တော်ဒီလိုထည့်လို့ပြီးတော့ခဲ့ပြီဆိုတော့ကျွန်တော်ဒီအောက်ဆုံးစာကျွန်တော်တစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုရင် admin နာမည်ကျွန်တော်တစ်ချက်ရေးပြီးထည့်သွားရပါမယ်အဲ့တော့ကျွန်တော်ရဲ့ admin နာမည်ကျွန်တော်အခု request review တင်တဲ့ admin နာမည်ကျွန်တော်တစ်ချက်ဒီမှာထိုးရမယ်ပြောမှဆိုရင်ကျွန်တော် sign ထိုးတဲ့အနေနဲ့ပေါ့နော် Okay ဒီလိုမျိုး page လုပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာကို send ဆိုတော့ပို့ရပါမယ်ဒီလိုပို့လိုက်ခဲ့ပြီဆို Facebook team review တဲ့ 100% ရောက်ခဲ့ပြီကျွန်တော်တို့ load the process manipulation တော့ 100% ပြန်စိမ့်မယ်တချို့ချ share ကိုယ်တိုင်လုပ်တဲ့အခါမှာအမားလေးကြံခဲ့တာဒါမှမဟုတ် link လေးကြံခဲ့တာဒါမှမဟုတ်အမားတစ်ခုကြံခဲ့တာဆိုရင်လည်းမရပါဘူးကျွန်တော်ဒီနေ့နောက်တစ်ခုကျွန်တော်ပြောချင်တာတော့ကျွန်တော်တို့ရဲ့ Facebook account က ID တင်ထားပြီးတဲ့ account ဖြစ်မှတာလေ request review တင်နေထိရောက်တယ်အိမ်တော့ကတော့ကျွန်တော်ရိုးရိုး account တင်နေရတယ်အခုနောက်ပိုင်းမှာတော့ကျွန်တော်ရဲ့ဒီ personal account ID တင်ပြီး green tick မှာဖြစ်ပြီးသားဥစ္စာမှာတာလေဒီ request step ပြီးတော့တင်ရပါတော့ Okay ဒီ step ပြီးတော့ဖြစ်ပြီးဆိုရင်နောက်တစ် step တစ်ခုကျွန်တော်သွားမယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင် link အစင်သစ်ရှိရတော့ကျွန်တော်ဒီ link ကိုကျွန်တော်တစ်ချက် copy ကူးပြီးမှ page လုပ်ပြီးထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီအောက်ဆုံးဥစ္စာတစ်ချက်ရွေးပြီးမှကျွန်တော်ဒီနေရာတစ်ချက် screenshot လေးဒီနေရာတစ်ချက်ဖြစ်ပြတဲ့ issue ကျွန်တော်တစ်ချက်ရေးပြီးထည့်ရမယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင် community standard violation ဆိုတော့ကျွန်တော်တစ်ချက်ရွေးပြီးထည့်လိုက်ပါမယ် Okay ပြီးလို့ရှိရင်ကျွန်တော်ဒီမှာအခုနစာသားကိုကျွန်တော်တစ်ချက်ပြန် copy ကူးမှထည့်ရပါမယ်ဒီစာသားလေးပေါ့နော်ကျွန်တော်ရဲ့ mouse အားကုန်တဲ့အတွက်ကျွန်တော်နည်းနည်း mouse ကစားနေရပါတော့ကျွန်တော်တက်ခဲဝယ်ထည့်ရမယ်မေ့နေတယ်
ခေကျွန်တော်ဒီမှာအားလုံးထည့်လို့ပြတာခဲ့ပြီဒီစာရေးထက်တဲ့ခါမှာတော့စာလုံးအသေးအကြီးတခြားလေးရေးပြီးထည့်တော့ပါနော်တချို့ကြောင့်ရှိရအခုစကားပြောတော့အရင်မြန်စကားလေးနဲ့ဖြည်းဖြည်းပြောပြီးလုပ်ပြီးပြောပါနော်ဒါပေမဲ့ကျွန်တော်ဗီဒီယိုအများကြီးကြာ3မိနစ်4မိနစ်5မိနစ်လောက်ပဲလုပ်ပြီးရှင်ဘာလို့ဆိုရင်3မိနစ်4မိနစ်5မိနစ်ဆိုအားလုံးကလည်းကြည့်ရတာအဆင်ပြေတယ်အခုကျွန်တော်ဗီဒီယိုက10မိနစ်15တချို့ဗီဒီယိုဆိုနိုင်ဝတ်အောင်ရှိတယ်ပေါ့နော်အဲ boring ဖြစ်တော့မှဆိုတဲ့အတွက်ကျွန်တော်နည်းနည်း cut တွတ်လေးပြောပြဖြစ်ပါတယ်ဒါအတက်နဲ့ဆိုတဲ့ဗီဒီယို shortcut လုပ်ပြီးကျွန်တော်ပြောပြတယ်ဒါပေမဲ့ဗီဒီယိုတစ်ခုပဲအသေးစိတ်လုံးဝ detail လုပ်ပြီးပြောတော့မယ်ဆိုလို့ရှိရင်တော့နိုင်တစ်ပတ်ခွဲတော့ရှိတယ်ခင်ဗျာနော်ဟုတ်ကဲ့တခါကျရင်ကျွန်တော် part 1 part 2လုပ်ပြီးကျွန်တော်ပြောပြတဲ့ဥစ္စာရှိပါတယ် okay ဒီ step ပြီးတော့ခဲ့ပြီဆိုကျွန်တော်နေ science ဥစ္စာပို့လို့ရှိရင်လည်း Facebook team review တဲ့ 100% ရောက်တော့ခဲ့ပါပြီကျွန်တော်ဒီလိုမျိုးအားလုံးအဖက်ဖက်ကနေပို့လို့ပြီးတော့ခဲ့ပြီဆိုရင်သူတို့ဖက်ကနေ24နိုင်အော်82နိုင်အတွင်းသူတို့ဖက်ကကျွန်တော်တို့ contact လုပ်ပြီးလာမှာပေါ့အဲ့လိုလာလို့ရှိရင်ကျွန်တော်ဖက်ကနေကျွန်တော်ရဲ့ဒီ page quality ကိုတစ်ချက် screenshot ရိုက်ပြီးထည့်မယ်ပြီးလို့ရှိရင် page URL link ကိုကျွန်တော်တစ်ချက် copy ကူးပြီးမှပေးလိုက်ရပါမယ်အဲ့လိုပေးပြီးဆိုရင်ကျွန်တော်ဒီနားမှာစာသားရှိရဲ့ဒီစာသားလည်း add လုပ်ပြီးထည့်လို့ရှိရင်သူတို့ဖက်ကနေ review လုပ်ပြီးမှကျွန်တော် page ကိုမြန်မြန်ပြန်ဆင်းအောင်လုပ်ပြတယ်အဲ့လိုမျိုး review လုပ်တဲ့အချိန်မှာကျွန်တော် affiliate တင်လို့ပြီးတော့ခဲ့ပြီး review လုပ်တဲ့အချိန်မှာကျွန်တော်ဖက်ကနေ tag ကတက်လက်အမားလုပ်မယ် page မှာတင်တဲ့ content နဲ့ကျွန်တော်ကိုယ်တိုင် sharing လုပ်မယ်ကျွန်တော် page မှာ copy content နဲ့ပတ်သက်ပြီးတင်မယ်ဆိုရင်ကျွန်တော် page က page quality အဝါရောင်နဲ့အနီရောင်ဖြစ်တော့ဘူးနဲ့ထပ်ပြီးဆိုးတော့ဘူးနဲ့ကျွန်တော်ကိုယ်ပိုင် content လေးတွေ genuine content လေးတင်တော့ပါတကယ်လို့ကျွန်တော် page မှာကိုယ်ပိုင် content မဟုတ်ဘဲအခြား page မှာတင်ထား tab ပုံတွေတော့ဆိုပြီးကျွန်တော် page မှာတင်နေဆိုရင်ပေါ့နော်တချို့ page ရောင်းစီ web page တွေလည်းမဖြစ်မနေအခြား page က content ယူသုံးရအောင်ရှိရဲ့အဲ့လိုမျိုးယူသုံးမယ်ဆိုရင်အဲ့ tab ပုံတွေတော့ဆွဲလိုက်ပြီးအယောင်လေးနည်းနည်းပြောင်းပြီးဘေးပေါင်လေးကုပ်ပြီးမှအဲ့ tab ပုံပေါ်မှာကျွန်တော်တို့ page name ဖြစ်ဖြစ် page logo ဖြစ်ဖြစ်ဒါမှမဟုတ်ရင်ကျွန်တော်ဒီ tab ပုံမှာတင်မဲ့ဈေးနှုန်းတစ်ခုကိုဒီလိုမျိုးထင်ရှားရေးထွက်သွားမယ်ကျွန်တော်ဒီမှာရှင် boss မှာတီထိုးနဲ့ page ပြန်ရတဲ့အစီအစဉ်ဆိုလို့ရှိရင်ကျွန်တော်ဒီဘေးပေါင်မှာဒီပေါင်လေးကုပ်ပြီးမှထင်ရှားရေးထက်သွားမယ်ဆိုရင်တော့ 100% copyright နဲ့ looking ပါတယ်ခင်ဗျကျွန်တော်ဒီမှာတစ်ချက်လေးပြထားပါတယ်နော်ဒီ page owner ကကျွန်တော်တစ်ချက်ဒီမှာ video editing နဲ့ပတ်သက်ပြီး tab ပုံ editing နဲ့ပတ်သက်ပြီးအားလုံးကျွန်တော်ထည့်ပေးထားတာပေါ့နော်Okay ဒီနေ့ဒီမှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်အားလုံးနားလည်သဘောပေါက်မယ်ထင်ပါတယ်တကယ်လို့လူချင်းမင်းတို့မှာ page မှာဖြစ်စေ account မှာဖြစ်စေအဲ့ဒါတခုတက်တယ်ဆိုရင်အပေါ်က private နာမည်တစ်ဆင့်ကျွန်တော်ကို contact လုပ်မှမြင်မြင်ဖို့နိုင်ပါတယ်ဒါမှမဟုတ် page messenger နဲ့ကျွန်တော်တစ်ဆင့်မြင်မြင်ဖို့နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်